7 day pita mya mingala ba khamya ayin bat ka chan yo cha pi da de masculinity chang su ni so ra di de bat chan femininity no myo thami ye zayai lakkhana so ra ba le bo na si pinya chu daw ni chan su ni tin sat ma phit par de chan lo di yo ya ya do myo thami so ra sa a mya dan yauk ngan ne bo ya myo thami ya yo cha ya aw ma ni de ku na ta kha pyo lo su po phet cha le phet phe paung me phet po su cha le phet phe paung me so de a ni tha myo no da ba mai ကျွန်တော်တို့ခေတ်ဆက်ဆက်ကြာကြာတော်လေးဝဝင်တဲ့အမျိုးသမီးတွေလည်းရှိခဲ့ဘူးတယ်เนาะအဲ့ဒါဗိမာကို80ရမိမာတွေဆိုပြီးမာယာတွေများတယ်မိမာတွေသုံးရတာတွေပေါ့သုံးတတ်တဲ့စကားလုံးတွေပေါ့เนาะအဲ့တော့ကျွန်တော်ယောက်ျားကြတော့လည်းခုနပုရိသာယောက်ျားတွေသူတို့ကတော့ခုနကအတောင် 20 ဝတ်ဒီကာရက်တာတွေကိုကျွန်တော်ကခုနဘီဟေဗီယာအပိုင်းမှာသူ့ရဲ့အပြုအမူပိုင်းနဲ့သုံးသပ်လိုက်မယ်ဆိုလို့ရှင်မိမာတွေကနူးညံ့တယ်เนาะသူအရေးပြားလေးစားစားနူးညံ့တယ်စိတ်တက်တယ်လည်းနူးညံ့တယ်เนาะဒီခုနကဒါမှမဟုတ်ကျွန်တော်ဂျန်ဒယ်နက်စ်ကိုအမျိုးသမီးမှာသုံးတဲ့လူကိုယောက်ျားကိုဂျန်ဒယ်မန်လို့ခေါ်ပေမဲ့မိမာတွေကဂျန်ဒယ်နက်စ်ယောက်ျားတွေလည်းလာတယ်ဂျန်ဒယ်ဖြစ်တဲ့
တောင်ယောက်ျားကြီးပဲသီးသန့်ဖြစ်တဲ့ယောဂရှိသလိုမိန်းမကြီးပဲသီးသန့်ဖြစ်တဲ့ယောဂတိန်ကင်စာတိန်ကောင်းကင်စာနော်ဥရင်ကင်စာရင်သားကင်စာဒါမိန်းမတွေမှာပဲတွေ့လာတာ ਨੇ မိန်းမယောက်ျားတွေမှာလည်းရင်သားကင်စာအခုဖြစ်လာရှိလာတယ်ဒါပေမဲ့အများကိုခြုံပြောစီဆိုရင် breast cancer လို့ပြောနိုင်မိန်းမကိုပြောတာနော်ကျွန်တော်ဆိုတာကအဲ့လိုပေါ့ဒါပေမဲ့ခုနကကိုယ်နေစီဂျိတ်ကင်စာဆိုရင်တော့မိန်းမမှာမရှိနိုင်ဘူးယောက်ျားရွတ်တယ်ပဲအဲ့တော့ထူးဆန်းတာကအရေပြားလေးဘက်နာဆိုတဲ့ယောဂမျိုး lupus ပေါ့နော်အဲ့ဒီမိန်းမတွေမှာပဲအဖြစ်များတွေ့ရတယ်အဲ့ဒီပဲလေးပဲအဲ့တော့မိန်းမယောက်ျားမှာယောဂအားစပြောင်းနေသွားတယ်เนาะခုနပြောတဲ့မိန်းမပီတာမှုတွေမှာလည်းယောက်ျားတွေမှာမရှိတဲ့အရေးရှင်သူတို့စီမှာရှိတယ်ခုနပြောတဲ့ပျော်ပြောင်းနူးညံ့တဲ့စိတ်ထားတွေခွင့်လွတ်တတ်တဲ့စိတ်ထားတွေเนาะပြီးအားငယ်တတ်တဲ့စိတ်ထားတွေဒါကြောင့်ကျွန်တော် depression တွေဘာတွေမှာမိန်းမတွေပို့ပြီးတော့များတာတွေ့ရတယ်เนาะခါကြကုံဆောင်လို့မွေးဖွားလို့ depression ရတာမျိုးတွေเนาะအဲ့ဒါအဲ့တော့ဒီအာမျိုးဖြစ်လာတော့မှ suicide လောက်တယ်တော့မှကျွန်တော်ရှင်ကြည့်လို့ရှင်ယောက်ျားတွေကြတော့ခုနကတော့ကျွန်တော်ပြောသူက strength in our violence in our တွေရှိတဲ့ကြောင့်သူတို့ suicide လုပ်ရင်ချက်ချင်းမဲ့တခါလဲတနက်နေ့ပြင်ပြင်မယ်တားနဲ့ထုံရင်ထုံမယ်ဆွဲကြိုးချတဲ့ရင်တယ်မယ်ချက်ချင်းတင်မဲ့ဟာမျိုးလိုယူရတယ်မိမာတွေ suicide လုပ်လို့ရှင်ဆေးတွေတောက်ပြီးတော့ overdose ဆိုဗျာချက်ချင်းမသိဘူးအဲဒါကဘာမှသုံးသက်ချက်သူ့တင်စားရောပြောပြတာတော်တော်များများ attempted suicide တွေမှာမိမာတွေများတယ်တဲ့တေရောင်းကြံတာမသိသွားဘူးယောက်ျားတွေကြတော့ဘတ်ဆိုသေသွားတယ်။သေချောင်းကြံလိုက်ရင်သေသွားတယ်။သေအောင်ချတာ။နော်အဲ့လိုမျိုးတွေကျွန်တော်တွေ့ကြတယ်။ပြီးတော့ပြစ်မှုတွေကျူးလွန်ရင်မိန်းမတွေကနည်းတယ်ယောက်ျားတွေကပုံများတယ်။ဒါဒါတွေအကုန်လုံးကအမျိုးသမီးရဲ့ character ခုနက characteristics of femininity နော်အမျိုးသမီးတွေဖြစ်လေဖြစ်တာရှိတာတွေကိုပြောတာ။အဲ့တော့အမျိုးဒါတွေကအမျိုးသားတွေမှာမဖြစ်ရဘူးလို့မပြောဘူး။အဲ့တော့အမျိုးသမီးမွေးလာတဲ့ biological sex ကအမျိုးသမီးဖြစ်လျက်နဲ့တခါကျတော့ယောက်ျားစိတ်တွေဝင်လာတယ်။စော့တာအစားတခါလဲမော်တော်ကားလေးတွေတနက်တွေနဲ့စော့တာနော်အဲ့လိုမျိုးလေးရှိလာတဲ့ခါကျတော့ကျွန်တော်ကခုနပြောတဲ့ family trait ကိုကျွန်တော်ပြောဖို့လိုလာပြီ။နော်သူ့ကိုနူးညံ့အောင်ကျွန်တော်ဘယ်လိုလုပ်မလဲ။နော်ကောင်ယောက်ျားမဟုတ်မိန်းမမဟုတ်အဝတ်စားတွေဝတ်တာအစခါတာခုံတာအစယောက်ျားပုံစံမျိုးသူကခါတဲ့လေးခွာနဲ့ငှက်လိုက်ပြတဲ့ယောက်ျားမိန်းကလေးတွေကအစပေါ့နော်။တစ်ပင်တက်နေတယ်။ဒါမျိုးတွေကျွန်တော်မြင်လာတဲ့ခါကျတော့ဒီကလေးလေးတွေကိုမိန်းမရဲ့ဇယိုက်ဘယ်လိုသိမလဲဆိုတာကျွန်တော်ကမိဘတွေကသွန်သင်ရတော့မယ်။မိန်းမဖြစ်အောင်တိမ်မွေ့အောင်အရေးပြားလေးနူးညံ့အောင်ပါစစိတ်ထားလေးနူးညံ့အောင်ဒါကြောင့်ဘိုင်းကောင်းကြောက်ဖြစ်ဆိုတဲ့စကားလုံးကိုသုံးလာတာဗောเนาะအခုခေတ်ကတော့အမျိုးမျိုးကျွန်တော်ပြောလာပြီမျိုးသမီးဝတ်တာတွေလည်းကျွန်တော်တို့အကုန်လုံးဟိုနေတိတ်မတူတော့ဘူးမထူးတော့ဘူးယောက်ျားဝတ်တာမိန်းမဝတ်တာတွေဖြစ်လာပြီအဲ့တော့ကျွန်တော်တို့ကငကိုလုံးက feminine feministic character ဗောเนาะမိန်းမ feminist ဒီ femininity ဆိုတာเนาะ girlish ဗော girlish မိန်းကလေးပုံစံမျိုးလေးဖြစ်အောင်ကျွန်တော်သွန်သွင်းရတော့မယ်အဲ့တော့မိန်းကလေးမွေးလာရင် feminine character မိန်းမ character မိန်းမရဲ့ characteristics ဇယိုက်တွေဖြစ်လာအောင်ကျွန်တော်ကမိပါတယ်ဒါကိုသိထားရတယ်ဒီလိုမျိုးလေးပြောပြအောင်ပြောတာဆိုတာအစနော်သရှင်ဆိုတာအစနော်အကတင်တာအစပေါ့နော်အဲ့ဒါမျိုးလေးကိုကျွန်တော်ကမိပါရသိထားမယ်ဆိုလို့ရှိရင်မိန်းမဆိုတာဂုံစရာလည်းဖြစ်တယ်လုပ်ပြရှင်ကျွန်တော်ဒေဝီအဆင့်ရောက်နိုင်တယ်တော်လေးဝဝင်နိုင်တယ်ကျွန်တော်တခါပြောခဲ့ဘူးလို့ပြောမိန်းမတွေမှာစွန်းစွန်းထက်လာတယ်လည်းရှိနိုင်တယ်ခေါင်းဆောင်လည်းဖြစ်လာတယ်ခြုံပြောရင်တော့မိန်းမတွေအတွက်နေရာနည်းနေသေးတယ်တန်းကိုကျွန်တော်တို့ကအချက်ပြစင်ကျွန်တော်တို့မိန်းမတွေတက်လို့မရဘူးဘာသာတရားလည်းဖွင့်တိမ်နေကိုကျွန်တော်တို့ကရဟန်းခံလို့မရဘူးနော်ကိုရင်ဝတ်လို့မရဘူးအဲအဲ့လိုမျိုးတွေကအစပါဗျာဒါဘာသာတရားရတော့ကျွန်တော်ကဒါကိုကျွန်တော်ကဖျက်သိမ်းပြီးဖို့ပြောနေတာမဟုတ်ဘူးဒါမိဘတွေကသိထားရမှာကမိန်းမတယောက်ကမိန်းမဇယိုက်တော့ဖြစ်ရမယ်စစ်မှန်တဲ့မိန်းမဇယိုက်ဖြစ်ရမယ် femininity ဈေးပညာလည်းအဲ့လိုပြောထားတယ်မိန်းမနဲ့ဖြစ်တဲ့ယောဂါတွေဖြစ်လာတဲ့ယောဂါတွေဘယ်လိုကာကွယ်မလဲအထူးသဖြင့်မိန်းမကိုပတ်သက်ပြီးတော့နော်ဒါအဲ့ဒါမျိုးတွေကျွန်တော်ကအခုတော့ခုနပြောတယ်ပေါ့နော်ဒီကျွန်တော်ကခြုံပြီးတော့နှလုံးယောဂါသွေးရောယောဂါတွေပြောနေကြတာပဲဒါပေမဲ့သီးသန့်သွေးရောယောဂါတွေတော်တော်များများယောက်ျားတွေမှာပိုဖြစ်တယ်မိမမဖြစ်ဘူးလားဖြစ်တော့ဖြစ်နေတာပဲဒါပေမဲ့ကျွန်တော်ခုနပြောသလိုပေါ့နော်သူ့ရဲ့ဟော်မုန်းအနေအထား stress အနေအထားပတ်ဝန်းကျင်အနေအထားဒါတွေအကုန်လုံးကိုလူကြီးမိဘတွေကသိထားရှင်ငယ်စဉ်ကတည်းကမိမဇယိုက်ဖြစ်အောင်ကျွန်တော်တို့သုံးသိရမယ်နှုတ်မဆင်းတောင်မကြမြောင်မကြယောက်ျားမဟုတ်မိမမဟုတ်တွေဖြစ်လာလိမ့်မယ်ပူပူပူကြီးများလာလာလိမ့်မယ်များလာရင်အခုတဖိဖိနဲ့ကဘာမှလည်းအဲ့ဒီပြဿနာတွေတက်လာပြီဒါတော့ကျွန်တော်တို့နိုင်ငံမှာဒီပြဿနာလေးတွေကိုကျွန်တော်ထိန်းထိန်းကုတ်ကုတ်နဲ့ဒီကြားထဲမှာမိမတွေကိုအနိုင်ယူပြီးတော့ကျင့်တာနော်အလေပရင်းကျင်တာလူဒီမိုရှင်လဲ violence အိမ်တွင်းမှာဆိုလို့ရှင်ရံဖြစ်ပြီးဆိုယောက်ျားနေမိန်းမကိုခါတယ်ကျွန်တော်တို့နှိပ်စက်တာတွေဖြစ်လာတယ်ဒါတော့အိမ်တွင်းတိတ်ဆက်မှုတွေဆိုတော့မင်းများမိန်းမတွေပဲခံနေရတယ်နော်အဲ့ဒါမျိုးတွေကျွန်တော်တို့ဒါတွေကာကွယ်ဖို့တစ်ဖက်ကလည်းကျွန်တော်ယောက်ျားတွေပြောတဲ့အချိန်မှာယောက်ျားတွေကိုကျွန်တော်ညှိနှိုင်းပြီးတော့သူတို့လည်းနူးညံ့တိမ်မွေ့တဲ့လက္ခဏာမျိုးကိုမိန်းမတွေဆီအတူယူရမယ်မိခင်စိတ်တက်မျိုးကိုယောက်ျားတွေကလည်းမိခင်စိတ်တက်မျိုးရှိအောင်ကျွန်တော်အတူယူရမယ်ကဲနဲ့သူတွေကိုခါတယ်ဖေးမကူညီတာနော်အဲ့လိုကိုယ့်ရဲ့ရင်သားရင်ဝယ်နှစ်ရင်ဝယ်သားကဲ့သို့ဆိုတာမျိုးတွေကကျွန်တော်မေတ္တာတော့မှာပါတယ်เนาะမာတာယထန်နိယံပုဒ္ဒမာယုတာယိကပုဒ္ဒမနုယခေဆိုတာဒါတွေဟာအကုန်လုံးကမိခင်ကနေပြီးတော့ကိုယ်သားလေးကို
อีทูอีบะอตาโกยောက်ซูยောက်ปะละดาโกกัจฉิกขันตโลမျိုးบ่กอนปาชินสานาจินกรุณาดาမျိုးတွေကိုကျွန်တော်ကမိမမာမရှိရမယ်ဆိုတာမျိုးကျွန်တော်တေချာသင်ပေးတဲ့အချိန်မှာယောက်ျားတွေကထားလိုက်နာမယ်ဒါမျိုးတွေချီးကျူးရမယ်ခုံယူရမယ်ဒါမှမရနိုင်ဘူးဗောဒါဒီလိုနေရာမျိုးမှာကိုဒီမိန်ကလေးကဒီလိုမျိုးအကျင့်စာကြီးမရှိဘူးကဲနက်စ်တို့ကွန်ပาชင်တို့နော်အမ်ပသီတို့မရှိဘူးဆိုရင်မိမမပီးစားတော့ဘူးခုနပြောတဲ